ကီလေးပြောင်းသွားတယ်နော်အရင်ကကီပုံစံကကျွန်တော်နှစ်နှစ်သုံးနှစ်လောက်ရှိပြီထားရတာလေဒီအခုကျကျွန်တော်2021မှာစိတ်ကောလူရောပေါ့နော်ဒီကွာကီလေးရောပြောင်းမယ်ဆိုစဉ်းစားထားတယ်ပေါ့နော်ဆိုတော့ပြောင်းလိုက်တယ်ပေါ့ကိုကိုနိုင်ရဲ့ idea ကတော့ဆိုင်ရည်လုပ်ပြီးရဟုတ်ပါတယ် fancy house အာကြီးရဲ့ idea ပေါ့နော်ဆက်စားချင်မှာကျွန်တော်ကနေပြီးတော့ဒီပုံစံဒီပုံစံလုပ်ရှင်တယ်လို့တော့မပြောဘူးပေါ့နော်အာကြီးကိုကျွန်တော်အပြည့်အဝယုံနေပေါ့နော်ဆိုတော့အာကြီးရဲ့လက်ရည်တည်တတ်တဲ့အာကြီးရဲ့တကယ်အမှုမြညာလက်ရည်အကုန်လုံးကျွန်တော်ယုံကြည်ပြီးသားဆိုတော့အာကြီးနဲ့ကျွန်တော်ပထမဆုံးမိတ်ထားလိုက်တယ်မိတ်ထားလိုက်တော့ဒီလိုပုံစံမျိုးဆိုပြီးတော့တေချာလေးကြည့်ပြီးမှကျွန်တော်ဒီပုံစံဖြစ်သွားတာပုံစံတက်ပေါ်မှာကိုယ်စိတ်ကျင်တယ်ပြောလို့ပါပါအာကြီးလုပ်တယ်ဆိုတော့လည်းစိတ်ကျင်တာအပြည့်အဝရှိတာပေါ့မာကြီးကကျွန်တော်ယုံကြည်ပြီးသားလေအာကြီးဆိုတော့လှတာပါဟုတ်ပုံမှန်ဟုတ်တာပုံမှန်အောင်နေတာတကယ်လေးကြာတော့ရီးဝေးတာမျိုးဖြစ်နေပြီပုံတော့တော့ကြောင်းနေနေရပါဘူးအဲဒါလေးကြောင်းပုံစံအစ်စ်ပြောင်းလိုက်တော့လေဟိုနည်းနည်းလေးတော့ဟိုဟာတော်ဘယ်လိုပြောတမျိုးလေးရောဖြစ်နေရပါတော့စိတ်တန်းတော့ကြာတယ်ဒါပေမဲ့ဟိုနေနေကြပုံစံမဟုတ်တော့တော့တမျိုးလေးရောဖြစ်နေမှာပေါ့နော်ညီွေးရပါတော့ညီွေးရပါကြာပြီဆိုတော့ဟုတ်ကဲ့ကိုကိုရောင်ကတော့တမိတ်တော့လည်းရှိတယ်ဘယ်ရောက်အရှိဘူးကြိုက်တယ်ဟုတ်ဟုတ်ညက်ဖို့ plan ရှိရောမရှိသေးဘူးမရှိသေးဘူးပုံပြောင်းမဲ့ plan ပဲရှိသေးတယ်အဲ့လိုစပင်ညက်ဖို့ဆိုတဲ့ plan တော့မရှိသေးဘူးဒါပေမဲ့ရှိရင်တော့လာလိမ့်မယ်ပေါ့နော်ဟုတ်ကဲ့အခုကပုံစံတက်တယ်ပြည့်တက်တယ်ကိုထားကြွားတယ်ဘယ်လိုအနောက်ဘက်ကတော့တိတ်ပင်တာတွေ့ဟုတ်တယ်ဟိုဟာမချပြသေးပေါ့နော်အာကျွန်တော်ဗါလေပုံလေးအိမ်ဆုံးတင်မယ်လို့စဉ်းစားထားတယ်ပေါ့နော်ဒါပေမဲ့အခုဒီ MC မှာလည်းကိုတွေ့ပြီးသားပြီဆိုတော့လေဘာဖြစ်အကုန်လုံးတွေ့မြင်ရမှာပေါ့နော်ကျွန်တော်စပင်ကီလေးကိုဟုတ်ကဲ့ပထမဆုံး personal ရဆိုရင်တော့ကျွန်တော်စိတ်ကောလူရောပြောင်းချင်တယ်ပြောင်းမယ်ပေါ့နော်ပြီးတော့ကျွန်တော်တချင်းပုံစံမျိုးစားလည်းနည်းနည်းလေးပြောင်းချင်တယ်ပေါ့နော်အပရိသတ်တွေလည်းကြိုက်မှတချင်းပါပဲဒါပေမဲ့ကျွန်တော်နည်းနည်းလေးပြောင်းချင်တယ်2021မှာကျွန်တော်အုပ်စုခန့်အတင်းနဲ့ဖြတ်တန်းချင်တယ်ပေါ့အကုန်လုံးပေါ့ဟုတ်ကဲ့ကျွန်တော်ကလာလေနည်းနည်းချင်းထားတယ်အစအမဲလေးအမဲကျွန်တော်စပင်ကဟိုဘယ်လိုပြောရမလဲငကိုအယောင်ကမင်းနဲ့နေရပဲကျွန်တော်လေအစစပင်ကြီးစေးဆိုးအဘာတွေရောဒီအလိုမြေခိုးရောင်တွေရောရှောက်ဆိုးရပါတော့ဆိုတော့ဟိုရှည်လာတော့အဲဒီအပိုတွေပေါ့နော်ဒီအယောင်တွေကိုကျွန်တော်ညှက်လိုက်တော့အကုန်လုံးက original color ဖြစ်သွားပြီးမှ2021မှာကျွန်တော်ကနေပြီးတော့ဟိုဟာအကြောင်းပဲပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကနောက်နှစ်ဆိုရင်2022ဆိုကျွန်တော်အသက်20ပြီမှာဆိုတော့ကျွန်တော်ဟိုပဇင်းပဇင်းတက်ချင်လို့ဒီပဇင်းဝတ်ချင်လို့ပဇင်းဝတ်ချင်တော့အာလေဟိုမမီနဲ့ပြပေကိုလည်းပြမလားဂျေဆုဆက်တဲ့အနေနဲ့ဆန်ချပြမလို့ဆိုတော့အားရမို့ဆပင်မလုပ်ခင်မှာဒီဟာကိုပြမလားဟိုဂရုံးမတုံးခင်မှာကျွန်တော်ဒီဟာအကုန်လုံးကိုပြမလားနည်းနည်းလေးအကုန်ဟိုအကုန်ပြောင်းကျင်တယ်ပေါ့မိုင်းဟုတ်ကဲ့ကဲ့ကျွန်တော်အရှိနဲ့နေနေရဖြစ်သွားတော့အရှိနဲ့ကြိုက်သွားတာပေါ့နော်အစတုန်းကဟိုပရမအောင်ဆုံးဆက်ဆချင်းဆပင်အရှိစထားတော့ဆိုရင်မင်းကမျိုးလုံးတွေအရင်ထိထိရယ်ကွာဟိုဒီစပင်ကဟိုအလေအလက်လောက်ဆိုရင်ပိုဆိုးရယ်ဘာလို့လဲဆိုတော့စပင်ကဒီနားတွေမျိုးလုံးတွေထိလိုက်ကွာထိလိုက်ဆိုပြီးတော့အကောင်ကစီးလို့မရောက်ဖြစ်တယ်ဟိုနောက်ပိုင်းတော့နည်းနည်းလေးနေသားကျသွားပြီဆိုတော့စပင်အခြေအခြေလေးကိုပိုကျိုက်သွားတယ်ပေါ့နော်အာမရီဘကာဝင်းမှာသူ့ရဲ့ birthday show လေးမှာကျွန်တော်ပါဝင်တယ်ပြီးတော့တခြားဒီအနုမညာရှင်ဒီကမွန်မိုင်းလည်းပါတယ်ပေါ့နော်စကူးထက်စီနီယာအများကြီးကြားတဲ့ဒီပေါ့နော်အမအိုအာကျွန်တော်နေပြီးတော့အရင်သူနဲ့ဖြိုပေးခွင့်ရအရင်ဝန်တာလေးပြောလဲပြောတယ်ပေါ့နော်โอเคครับครับแล้วก็โกดังชินได้เนี่ยก็ชินห้องเลยเป็นปูตะลิแตกจ้าคือสมมุติครับโหดครับโหดครับโกจะปูตะลิแตกเนี่ยแหละปูแตกได้ชินมั้ยล่ะไม่รู้ไม่ได้อ่ะชินครับเมมโมรี่ก็ชินแล้วจ้ะอกงใจเลยป่ะเนาะแต่แม้ดีชินเลยอ่ะเราโอปรบอกมั้ยเปลี่ยนอม้าเนี่ยดูต้วยสัวอ่ะเลยยังวันตาวายป่ะเนาะยังวันตาเพราะฉะนั้นเราเงินเลี้ยงเนี่ยน้าถองนี่จ้ะชินเพราะฉะนั้นไอ้เมโลดี้เนี่ยยังสวยชินอ่ะเลยบาเลยสัวเราไอ้ป่วยจ้ะมาเว้ยជីจ๋าป่ะเนาะဆိုအဲ့ချင်အရင်ငယ်လေးတည်းကမယ်လိုဒီကဆွဲရပေါ့နော်အခုချိန်ကြီးဆွဲတော့မယ်ဘယ်လိုပြောမလဲဒီခစ်စကားရပေါ့နော်အိုးဘက်ကိုပေါ့နော်ဟုတ်တယ်ဒါကတည်းကဘယ်လိုလေးနေမှာတက်ပြီးရမပြပြပြရချင်တယ်ဆရာကခုချင်းတွေဟုတ်ဟိုလေတချို့ဆိုရင်ကျွန်တော်တို့ collaborate တစ်ခုလုပ်ပြီးကျွန်တော် artist ညောင်းက collaborate လုပ်မယ်ဆိုရင်သူကျွန်တော်ရဲ့ key ရှိရယ် mobile key ရှိရယ်ပေါ့နော်ပြီးတခြားဆိုတော့ key လည်းရှိရယ်အဲ့လိုမျိုးရှိရချင်းမှာကျွန်တော်ကအရင်ညရခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့အမားနဲ့ကျွန်တော်ကနေပြီးတော့တချင်း collaborate လုပ်တာပေါ့နော်ဒီတွဲဆိုရချင်းမှာသူကဘယ်ကီးလဲလားရလားနှိပ်ရဆိုလို့ရဘာကီးရထချအောင်မလား minus transform minus 2ထချအောင်မလားရတယ်အကုန်လုံးအဲ့လိုပေါ့အရင်တော်တယ်ပေါ့နော်ကျွန်တော်တို့ဆိုရင်အရင်ကီးရမြင်သွားလို့ခဏလေးနည်းနည်းချပေးပါကီးအရင်နေသွားလို့နည်းနည်းပြန်တင်ပေးပါလို့အဲ့လိုရှိရကွာကီး arrangement တွေကျွန်တော်က
မညီသေးဘူးပေါ့နော်မမဆိုရင်ဘယ်ကြီးလာလာအကုန်လုံးစုနိုင်နေပေါ့နော်ဆိုတော့အရင်ဟိုလေးစားရပေါ့နော်အရင်လည်းအားကြရတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကအင်းကြီးအစ်ကိုတော်တော်လေးတော့တောက်တာဖြစ်တယ်ဟုတ်တယ်တော်တော်တောက်တာဖြစ်ခဲ့ဟိုသူများကြီးကနှစ်နာရီဆိုရင်အမနဲ့ဆိုရင်ဟိုတနာရီနိုင်ဝက်အဲ့လိုလို့ပီဒီအရင်ပြောရဲကျွန်တော်2021မှာဒီလိုမျိုးကျွန်တော်အရင်ကြိုက်ရတဲ့အဆူတော်တယောက်ရဲ့အရင်ကြိုက်ရတဲ့သချင်းကိုတွေးဆိုတာကြောင့်တော့အရင်ဘာနဲ့မှလဲလို့မရဘူးနော်ရန်ဝန်တာရယ်ရန်လည်းပျော်တယ်ပေါ့နော်ဆိုတော့မွေးနေ့မှာလည်းဒီတမကအမအများကြီးအောင်မြင်မှုတွေရပါစေလို့ကျွန်တော်လည်းဒီကနေ့ပြောကြိုးပြီး pre birthday wish ဆုတောင်းပေးခြင်းတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီလိုဆက်မှတ်တယ်ပြည့်တဲ့တွေအမွေပြည့်တဲ့တွေတို့လေးပြတ်တာကျွန်တော်ရဲ့ပြည့်တဲ့တွေကုကာအိုလီတွေရောပြီးဒီမက်ရပကာရဲ့ပြည့်တဲ့တွေအားလုံးရောပြီးတခြားဒီလူမြာရှင်ရဲ့ပြည့်တဲ့တွေအားလုံးရောအားလုံးပဲဆောင်းမပေးကြပါလို့အာတရှင်းနေရလဲအများကြီးအသက်အဆန်းနေပေါ့နော်ခက်တရှင်းအရင်တော့တခြင်းအဟောင်းဖြစ်ပြန်လဲအခုဒီသခြင်းအသက်တွေပုံစံမျိုးပြန်ဖြစ်အောင်ကျွန်တော်ကအားလုံး try နေပါတယ်အားလုံးကြိုးစားနေပါတယ်လို့ဟုတ်ကဲ့ခင်ဗျဟုတ်ပါဒါသခြင်းလူစုတွေကိုအသက်လေးတော့ဒါကျူရှင်လေးပဲပြောခင်ဗျကဘယ်ကနေကြိုးပြီးတော့တက်ကြအောင်ပါအဒီသခြင်းလေးဟာအခွေရသခြင်းလေးပေါ့နော်အာမေတ္တာလက်ဆောင်နဲ့ကျွန်တော်ပြည့်တဲ့အားလုံးပေးခြင်းနဲ့ဆန္ဒနဲ့ကျွန်တော်နေပြီးတော့ဟိုမန္တလေးကိုတွားရိုက်မှာဖြစ်ပါတယ်အာမန္တလေးက AC protection နဲ့ပေါ့နော်ဟုတ်ကဲ့တွားရိုက်ဖြစ်ပါတယ်ဟုတ်ဒီမှာကျွန်တော်ဘယ်လိုကောင်းလဲလေးရိုက်ဖို့စဉ်းစားပါတယ်သခြင်းနဲ့အာတရှင်းနာမည်လေးကမန္တလာသူပြူဖြူချောဟုတ်ကဲ့အာဇက်ပွန်ဘလစတိုရီပုံစံလေးကတော့အရင်ထက်တော်ဆန်းတယ်ပေါ့နော်ဆိုတော့ဒါထွက်လာမှာပဲအပိချပါဟုတ်ကဲ့ပါလို့ဆောင်လိုက်ပါဟိုဘောင်းလေးမြင်ပြီးပါမင်းသမီးရဲ့မင်းသမီးတစ်လက်ရဲ့ကျွန်တော်ရဲ့ပြီးတော့တခြား character အရာတွေလည်းပါပြီးရဲ့ဟုတ်ကဲ့ဟုတ်ကဲ့အားနာမယ်လေးတို့သွားရမယ်ဒီလိုကြောင်အာစိတ်လှူရှားဆိုတော့အရင်စိတ်လှူရှားဘာလို့လဲဆိုတော့ကျွန်တော်ကိုဗစ်ကာလမှာလေအဲ့လိုခီးအဲ့လိုမျိုးဟိုအလုပ်ကြောင့်ခီးမထွက်ရလဲကြာပြီဗျာဆိုတော့အခုလုံးပြန်ထွက်ရမယ်ရရမယ်ပြီးတော့အလုပ်တွေဟိုရန်ကုန်မှာမဟုတ်ဘဲနဲ့တခြားလိုမျိုးမြို့တွေမှာတွားရမယ်ဆိုတော့အရင်စိတ်လှူရှားရပေါ့နော်ပြီးတော့အရာကျွန်တော်အရင်စားနေတဲ့မုတ်တီလိုပါတော့သောင်းပဲနည်းနည်းရန်ကုန်မြို့ပြန်ထွက်တယ်ကိုဗစ်နဲ့ပတ်သက်တဲ့စိတ်ဖူလေးလေရှိတယ်အဲ့ဒါကဘလိုမျိုးလေးဖြစ်လဲဆပ်ချက်Oh my god. ကြောက်တယ်ကြောက်တာပေါ့မဟုတ်ကျွန်တော်အခုဒီမန္တလေးမသွားခင်မှာစစ်တယ်ပေါ့နော်ကျွန်တော်စစ်တယ်ကိုလို negative ဆိုတော့နှာခေါင်းနဲ့ထည့်ရပါတော့နှာခေါင်းနဲ့ကျွန်တော်ကစစ်တာတော့ pen line ဆီကမှာစစ်တယ် pen line ဆီကမှာစစ်တယ်ပေါ့နော်ဆိုတော့ test ကရတာတော့ခံစားရတာတော့လို့နည်းနည်းအချီချီအချီချီပေါ့နော်အဲ့တော့အမခုံးတစ်ခုကိုနှာခေါင်းနဲ့ထည့်ပြီးတော့ပြောပြောဒီတိမဟုတ်ဟိုတိပေါ့နော်ဆိုတော့ကျွန်တော်နှာခေါင်းပပလေးပပလေးလေဒီနားလေးရာဆိုတော့အဲ့လိုမျိုးလေးဒါမှလည်းဘာဖြစ်ဒါကျမ်းမာကြီးရကျွန်တော်တို့ကျမ်းမာကြီးရဆိုတော့ကျွန်တော်တို့ဘာမှပြောပိုင်မရှိဘူးပေါ့နော်ဒါမှလည်းကြောက်တာတော့ကြောက်တာပေါ့နော်လူပဲနော်မနေ့ကဗနေ့တောင်ကြာတယ်ပြောပါရတော့လို့ခု plan ရှိတယ်မန္တလေးမှာကျွန်တော် MDB တစ်ခုရိုက်ဖို့ရှိရယ်ပြီးတော့ကျွန်တော်မန္တလေးသွားဖို့အိုတခြား company ကတိသွားတော့ကြောင်ညာလေးတစ်ခုရိုက်ချင်တယ်ဆိုပြီးတော့အဲ့မှာကြောင်ညာလေးတစ်ခုရရမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒါအလေးကွာကွာဖွေးလေးတဲ့ခုတိုင်ဖွေးလေးတဲ့ခုတိုင်ဖွေးလေးကြာလို့ဒီကနေ့ကျွန်တော်အခွေကကျွန်တော်3လပိုင်းတော့ထုတ်ဖို့များတယ်ပေါ့နော်ရက်ကတော့ကျွန်တော်အားလုံးကိုပြန်ပြောပြမှာဖြစ်ပါတယ်3လပိုင်းတော့ထပ်ပါဖြစ်ပါတယ်ဟုတ်ကဲ့ချင်းမနာပုတ်ပါမယ်ဒါပြီးတော့ဆယ်ဖို့အဲ့တော့တည်ကြပါဘာကြီးချင်းဆယ်ဖို့ဆိုတာခပီးတဲ့ချင်းလေးရောပြန်ပါတာတော့တည်တည်တပိသရှင်းလေနည်းနည်းပါပြန်ပါတယ်တချို့ရှင်းနေပြန်မပါဘူးတချို့ဟာလည်းပြန်ပါတယ်အားလုံးကဆယ်ဖို့ပေါ့ဟုတ်နာမည်လေးရောစဉ်းစားကြရအောင်အာ surprise ကလာမှာထောက်ပြတော့နည်းနည်းရောမြင်ဆိုင်ရအောင်ကိုဖြစ်လေဖြစ်လေရှင်းလို့ဖြစ်ရအောင်ဒီတိုင်းမဲ့ရအောင်ထုတ်ပါအောင်အဲ့ဒီကတော့ဒီလိုမျိုးလေးစဉ်းစားပါအာဒီကလာမှာဘယ်မှာကြောက်တာရောကြောက်တာပေါ့မဟုတ်လေဘာလို့ဆိုဒီကလာအစတော့ဆို promotion ပွဲတွေမှာကျော်ပြရတယ်ဒီလိုမျိုးပွဲတွေမှာအဲ့လိုမျိုးအများကြီးလုပ်ရတယ်ပေါ့အခုကျတော့ကိုဗစ်ကာလဖြစ်တော့ကျွန်တော်အဖွေကိုနည်းနည်းအာရုံစိုက်ရတာလေဟိုဖြစ်ပါမလားဆိုတော့စိတ်ကအမြင်ရောက်နေညဆိုလဲအဲ့အတွင်းနဲ့ပဲအိတ်အိတ်နေရပါတော့ဒါပေမဲ့ကျွန်တော်ဘာဖြစ်ကျွန်တော်ဒီအခုလာမယ့်ထွက်မယ့်ခွေးလေးကအားပေးကြပါလို့ဘာလို့ဆိုတော့ကျွန်တော်ဘာဖြစ်ကျွန်တော်စိတ်ကောလူအခုရှင်းရှင်းထားတာလေပြောဆိုကိုဗစ်ကာလဆိုတော့ဟုတ်ကဲ့ဒီထက်နဲ့ကခဏခဏတော့တွေ့နေရပါဟိုအလုတ်ကိစ္စသာအလုတ်နှစ်ခါလောက်တွေ့ဘူးရပါတော့ဒါပေမဲ့ဟိုမဟုတ်နှစ်ခါလောက်တွေ့ဘူးရပါဘာဖြစ်ဆိုတော့တီထက်နဲ့အရင်ရင်းနေရော်လေဟိုတွေ့တာခဏခဏလို့ထင်နေရနောက်ထပ်လည်းတွေ့ဖို့ရှိသေးရခဏ TikTok ဆိုတော့တော်တော်လေးပြောလိုက်ရ
တူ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 တ
အဲ့လိုမျိုးပေါ့လုံးဝပါခင်ဗျာဟုတ်အဲ့ချင်းကကျွန်တော်ချင်းထွက်တာလည်းမကြသေးဘူးဆိုတော့ဒီတန်းနဲ့ရိုက်ချင်တယ်ဟုတ်ကဲ့ကျွန်တော်မြန်မာလေးအားပေးတာပြည်ရဟုတ်ကဲ့ကောအမရဲ့အားပေးရောအရန်ဝမ်းတာပေါ့ဘာဖြစ်လို့ဆိုတော့ကျွန်တော်လာမဲ့အလုပ်တွေနောက်လုပ်ဖို့လည်းအများကြီးရှိသေးတယ်လေဆိုတော့အဲ့လိုမျိုးလေးကြားတော့ကျွန်တော်ကလည်းအားရှိရပါပေါ့ဘာလို့ဆိုတော့ကျွန်တော်ဒီဘက်အခွေကိုနည်းနည်းအားဆိုင်နေရတော့ပို့ပြီးတော့ stress ကပို့များဆိုတော့ဒီလိုမျိုးတရင်ကောင်း like look good feedback ဒီကန်ချာတော့အရင်ဝမ်းသာတယ်ပေါ့နော်ဆိုတော့မြန်မာအားပေးချပါဘာလို့ဒီတော့ဟိုအမြဲတမ်းဆော့ပြတယ်ဒါပေမဲ့အခုရပိုင်းတော့မဆော့ပြဘူးခင်ဗျဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်အခုရပိုင်းတော့အသေးမဆော့ပြဘူးဒီတော့ဆော့ရတော့ကြိုက်တယ်ကိုကြိုက်တဲ့ဟာအကုန်တင်ပြလာတော့ကိုသိနေတာdraft တွေတော့ရှိရကိုစိတ်တိုင်းမကြဘူးတရားမလား lighting တွေရောကို idea အမှားဝါတွေရောအကျေစကားပြောရတယ်လွဲချော်ဝါတွေရောရှိအဲ draft မှာတင်းတာတက်တက်ဟုတ်ကဲ့ဒါတော့အရင်တော့ခဏခဏဆော့ပြတဲ့အချိန်မှာကျွန်တော်ခဏခဏတင်တယ်ပေါ့နော်အခုကျတော့ဟိုဘယ်လိုပြောမလဲဒါပေမဲ့အခု TikTok ဆိုရယ်ဒီ application တခုကလည်းကျွန်တော်တို့အားလုံးကိုစိတ်အမောဖြေဖို့အတွက်ဒါကသူက application တခုကိုကျွန်တော်တော့ use ရတယ်ပေါ့နော်ဆိုတော့အကုန်လုံးဆော့နေကြတာပဲမှန်တာကြည်တော့မျိုးစုံပဲမျိုးစုံပဲဆော့တာဒီတော့ဆော့ရင်ဘယ်လိုလုပ်လဲဆိုတာဒီချက်တွေပဲဆော့တာဟုတ်ကဲ့ကိုကြီးတို့ကလည်းချက်ချက်ပေါ့ပါဘူးဆိုတော့ဒီလိုလေးကြီးတော့ဆိုသူရိုက်ပေးရတယ်ကိုကိုပဲရိုက်တာပေါ့မှာတချို့ကတော့ကျွန်တော်ကင်မရာမရိုက်ပေးရရိုက်ပေးရအခုကျွန်တော်ကအများစုကတော့ကျွန်တော်ကထောင်ပြီးတော့ပြန်မလားဒီကျွန်တော် location လေးကိုနေလိုက်တယ် location လို့ရေးလိုက်ပြီးမှအရှိမကျွန်တော်ခုံလေးတော့နည်းနည်းခုံလေးနားမှာကျွန်တော်ထောင်ထားပြီးတော့ပေါ့ကြိုက်ဟုတ်ရှင်းတယ်ကွာဒီမှာတမျိုးပြေလို့ချက်ရှင်းတယ်ဒီတော့အတရားပေးနေတာနည်းနည်းလေးဆော့တယ်ဒါဆိုတော့ငွေလေးနေတယ်ဆော့ပြလာတယ်အာကိုဗစ်ကတော့တော်တော်ဆော့ပြလာပုံများဟုတ်ကဲ့โอเคပါကျွန်တော်ကိုလာမဲ့ဒီ3လပိုင်းမှာထပ်မဲ့အခွေလေးကိုအားပေးချပါကျွန်တော်အားလုံးအသေးစိတ်ကျွန်တော်ပြောပြသွားဖြစ်ပါတယ်ကျွန်တော် page မှာတင်ပြီးသွားမှာဖြစ်ပါတယ်ဆိုတော့အားလုံးပဲအာဆော့မြော်ပြီးအားပေးချပါကျွန်တော်ဘာဖြစ်နေတော့27မှာကျွန်တော်စိတ်တက်လူတင်တယ်ကျွန်တော်အလုပ်တွေအများကြီးလုပ်ဖို့စီစဉ်အများရှိပါတယ်ဆိုတော့အားလုံးပဲအားပေးချပါလို့ကျွန်တော်ခုဒီ interview လေးမှာပြောမှဆိုတာရှိတဲ့ကိစ္စနဲ့အားလုံးပဲခွင့်ပေးကြပါလို့